အောင်မြင်ရေးဆိုင်ရာလိမ်ညာမှုများအခုခေတ်လူငယ်အများစုအရင်ကထက်အလုပ်ကြိုးစားလာကြတယ်မကြိုးစားလို့လည်းမရဘူးအခုခေတ်မှာမကြိုးစားရင်အနောက်မှာကျန်သွားနိုင်တာကိုဒါကြောင့်သူများနောက်မှာဘလို့မှကျန်လို့မဖြစ်ဘူးဒီလိုမျိုးသူများနောက်မှာဘလို့မှကျန်ရည်လို့မဖြစ်တဲ့ခေတ်ကြီးမှာအောင်မြင်မှုကြိုးစားနေကြတဲ့လူငယ်တွေတိထားတဲ့နဲ့အောင်မြင်ရေးဆိုင်ရာလိမ်ညာမှုတွေကိုမျှဝေပေးသွားကြပါတယ်နံပါတ်၁ချက်အလုပ်တိုင်းအရေးပါတယ်လူအများစုကအလုပ်တွေမများပြီးဖို့အတွက် to do list လို့ခေါ်တဲ့အလုပ်စီးရင်လေးတွေလုပ်ထားတတ်ကြတယ်ပြီးရင် to do list ထဲမှာရှိတဲ့အလုပ်တွေကိုတစ်ခုပြီးတစ်ခုအပြည့်အစုံဖို့စူးစမ်းကြတယ်။ဒါပေမဲ့ to do list ကအလုပ်ပြီးမြောက်ဖို့ကူညီပေးနိုင်ရင်ပဲအောင်မြင်ဖို့တော့မကူညီပေးနိုင်ပါဘူး။ဘာဖြစ်လို့လဲဆိုရင် to do list တွေဟာအရေးကြီးဆုံးဖြစ်တဲ့အလုပ်တွေကိုပဲထိပ်ဆုံးမှထားထားလို့ပဲဖြစ်ပါတယ်။ဒီလိုအရေးကြီးတဲ့အလုပ်တွေကိုထိပ်ဆုံးမှထားထားတဲ့အခါမှာကျတော့အကုန်လုံးကိုအရေးကြီးရလို့ထင်သွားတယ်။ဒီဟာရဲ့နောက်ဆက်တွဲရလဒ်ကတော့ဘယ်အလုပ်မှမပြီးပဲကိုရောစိတ်ပါပင်မရတာအလုပ်ရဲ့ PR တွေကိုမခံနိုင်တော့ပဲကိုယ့်အလုပ်ကိုစိတ်ပြက်လာတာမျိုးတွေဖြစ်လာတတ်ပါတယ်။နံပါတ်၄ချက်အလုပ်အများကြီးကိုတစ်ပြိုင်တည်းလုပ်ရင်အကျိုးရှိတယ်။ဒီနေ့ခေတ်အလုပ်ခေါ်စာတွေမှာ multitasking အလုပ်အများကြီးလုပ်နိုင်စွမ်းရှိတဲ့သူကိုအလေးပေးစစ်ဆေးကြတယ်။အထူးသဖြင့်အလုပ်ရှင်တွေယုံကြည်ထားတာဘာလဲဆိုရင် multitasking လုပ်နိုင်ရင်စမတ်ကြတယ်လို့ခံယူထားကြတာ။သေချာစဉ်းစားကြည့်ပါ။ဘယ်သူတစ်ယောက်ကတစ်ချိန်တည်းမှာအလုပ်နှစ်ခုသုံးခုတွေကိုလိုက်လုပ်နိုင်မှာလဲ။လုပ်နိုင်နေပဲထောင်ဘလောက်ထိများအောင်ဆိုင်နိုင်မှာလဲ။ရလဒ်ရောကောင်းမှလားဆိုတော့မကောင်းနိုင်ပြန်ဘူး။ဒါကြောင့်တစ်ချိန်တည်းမှာအလုပ်တွေအများကြီးလုပ်နိုင်နေဆိုတာတချို့လူတွေရဲ့အောင်မြင်မှုနဲ့ပတ်သက်ပြီးလိမ်လည်နေတဲ့လိမ်ညာမှုတွေပဲဖြစ်ပါတယ်။နံပါတ်၃ချက်အောင်မြင်ခြင်းစိတ်သက်ခွန်အားကိုအကုန်ထုတ်သုံးပါ။ဒီကိစ္စကစိတ်သက်ခွန်အားဆိုတာဖုန်းဘက်ထရီနဲ့တူပါတယ်။အကုန်လုံးထုတ်သုံးပစ်လိုက်မယ်ဆိုရင်စိတ်ကြံ့ခိုင်မှုတွေလျော့လာတတ်တာမို့စိတ်ခွန်အားကိုအရေးမပါတဲ့နေရာမှာမထုတ်သုံးမိဖို့လိုပါတယ်။နေရာတကာတစုထိုးလှုပ်တာနောက်ကျောင်းပြန်မလဲပဲခြေကိုပဲကြည့်ပြီးရုန်းကန်တာတွေဟာကိုယ့်ရဲ့စိတ်ဓာတ်ခွန်အားတွေကိုညှော့နှဲစေပါတယ်။နံပါတ်၄ချက်အလုံနဲ့ဘဝကိုမျက်မျက်တတဖြစ်အောင်လုပ်ပါ။ဒီလိမ်ညာမှုကအများစုအလိန်ခံနေရတဲ့လိမ်ညာမှုမျိုးပဲဖြစ်ပါတယ်။ဘဝမှာအရေးကြီးတာတစ်ခုကိုဇောက်ချသွားပြီဆိုရင်အခြားဟာတွေလိဟင်းသွားတတ်တာဖြစ်ရောဖြစ်စင်မှာပဲ။လူအများစုလက်ခံထားတာကကိုယ့်အလုံနဲ့ပတ်သက်လာလို့ရှိရင်အခြားအရာတွေကိုအထီးကိမ်းမခံနဲ့ဆိုပြီးလက်ခံထားတတ်ကြတယ်။ဒီလိုခံယူချက်မျိုးကတကယ်တမ်းဆိုရင်အမြဲတမ်းတော့မှန်နေတဲ့ခံယူချက်မျိုးတော့မဟုတ်ပါဘူး။ကျမတို့ရဲ့အုံနောက်ကလည်းအလုပ်တစ်ခုကိုအာရုံစိုက်နေတဲ့အချိန်မှာတခြားတစ်ခုကိုအာရုံစိုက်နေလို့မရပါဘူး။ဒီတော့အောင်မြင်လမ်းညွန်ချက်နဲ့ပတ်သက်လာတဲ့အခါအလုပ်နဲ့ဘဝကိုမျက်မျက်တတဖြစ်အောင်လုပ်ပါဆိုတဲ့ယူဆချက်ဟာအောင်မြင်ဆိုင်ရာလိမ်ညာမှုတစ်ခုပဲဖြစ်ပါတယ်။ဖြစ်တဲ့ဘဝနေထိုင်မှုပုံစံကတော့အလုပ်လုပ်နေတဲ့အခါဘဝကိစ္စကိုမေ့ထားသင့်ပြီးဘဝအတွက်အနားယူတဲ့အခါမှာလည်းအလုပ်ကိုမေ့ထားသင့်ပါတယ်။နံပါတ်၅ချက်ကတော့ဘယ်ရောက်မဆိုအများကြီးမျောလင့်မထားနဲ့ဒီလိမ်ညာမှုမျိုးဟာအောင်မြင်နေပေမှာသုံးနေကြဖြစ်တဲ့လက်သုံးစကားမျိုးပဲဖြစ်ပါတယ်လူတော်များကလည်းအောင်မြင်မှုနဲ့ပတ်သက်လာလို့ရှိရင်အမြင့်ဆုံးအထိမျောလင့်ရမှာကိုကြောက်ကြတယ်တကယ်တမ်းမျောလင့်ချက်မရှိတဲ့ဘဝကမှကြောက်စရာကောင်းတဲ့ဘဝပဲဖြစ်ပါတယ်ကမ္ဘာပေါ်ကအောင်မြင်သူတိုင်းကိုကြည့်ရင်အမြင့်ကြီးမှန်ပြီးရေရှည်အတွက်စဉ်းစားကြတဲ့လူတွေပဲဖြစ်ပါတယ် Iris လူမျိုးတစ်ယောက်ဖြစ်တဲ့ Arthur Gannett ဆိုရင်သူ့ရဲ့အရက်ချက်ဆက်ယုံမြင်နေရကိုနှစ်9000ကြည့်ငှားရမ်းခဲ့ပါတယ်။နောက်ပြီး Harry Potter ဝတ္ထုကိုရေးသားခဲ့တဲ့စာရေးဆရာမ J.K. Rowling ဟာလည်းသူ့ရဲ့ပထမဆုံးစာအုပ်ရေးကတည်းကနောက်ထပ်ထွက်ရှိမဲ့စာအုပ်9အုပ်အတွက်ပါအစီအစဉ်တွေကြိုဆွဲထားခဲ့ပါတယ်။လူတစ်ယောက်ဟာသူ့ရဲ့အလားအလာကိုသူကိုယ်တိုင်မသိနိုင်ပါဘူး။ဒါကြောင့်အောင်မြင်ခြင်းနဲ့ဆိုရင်ဘယ်အရာကိုမဆိုကြည်ကြည်ဝင်မတွေးထားဖို့လိုပါတယ်။ဘဝမှာအောင်မြင်သူတိုင်းဖတ်ကိုဖတ်ရမဲ့စာအုပ်တုပ်ကတော့ရွှေနှုတ် App ထဲမှာရှိတဲ့ The One Thing ဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်။ဒီစာအုပ်ကတခြားစာအုပ်တွေနဲ့မတူဘဲနဲ့ထူးခြားတဲ့ရှုထောင့်တစ်ခုတည်းကနေအောင်မြင်ရေးနည်းနာတွေကိုလမ်းညွှန်ထားတဲ့စာအုပ်ပဲဖြစ်တာကြောင့်ရှင်နှုတ် app မှာအခုပဲနားဆင်လိုက်ပါနော်